အားလုံးပဲမင်္ဂလာပါရှင် Youth and Health Page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ဗီဒီယိုမှာဆိုလို့ရှိရတော့ကျမတို့လူငယ်တွေကမိထားတဲ့မင်္ဂိုတွေကိုပြန်လည်ပြီးတော့ဖြည့်ကျက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ကျမတို့ဒီနေ့ဖြည့်သွားပေးမင်္ဂိုထမ်းမှာဆိုလို့ရှိပါတော့လူငယ်တွေတော်တော်များများမိတဲ့မင်္ဂိုတွေဆိုလို့ရှိဒီမျိုးဆက်ကွဲကျမိုင်နဲ့ပတ်သက်တဲ့မင်္ဂိုတွေပုံများရပါတော့အဲ့တော့ဒီမင်္ဂိုတွေမှာဆိုလို့ရှိစုစုပေါင်း73ခုလောက်ရှိရပါတော့အဲ့တော့ကျမတို့ဒီမင်္ဂိုတွေတစ်ခုချင်းစီပြန်လည်ပြီးတော့ဖြည့်ကျက်ပေးသွားမယ်နော်အဲ့တော့လူငယ်တွေမိမိမိထားတဲ့မင်းကိုနဲ့အဖြေတွေပေါ့နော်ဒီဗီဒီယိုလေးထဲမှာကြည့်ရှုနိုင်ပါတယ်ရှင်။ဟုတ်ကဲ့လူငယ်တွေမင်းများဆုံးမင်းကိုတွေထဲမှာပေါ့နော်ပထမမင်းကိုကဆိုလို့ရှိရင်တဲ့စေကျော်တဲ့မျိုးဆက်ပွဲကျမရေးဟာစေကျော်တဲ့လူငယ်တွေအတွက်ဘာကြောင့်လစ်လာမှတ်တာသီးသင့်ပါတဲ့လေ။ဟုတ်ကဲ့စေကျော်တဲ့မျိုးဆက်ပွဲကျမရေးပေါ့နော်လူငယ်တွေနေနဲ့ဘာကြောင့်လစ်လာမှတ်တာသီးသင့်ပါတဲ့လဲဆိုလို့ရှိပေါ့နော်ဒီစေကျော်တဲ့မျိုးဆက်ပွဲကျမရေးထဲမှာဆိုလို့ရှိရင်ကျမတို့ဒီကလေးရနေလူငယ်ရေဖြစ်ပေါ်လာတဲ့အချိန်မှာဆိုလို့ရှိပါတော့ကိုယ့်ရဲ့ကိုယ်ငါပြောင်းလဲမှုလေးတွေလည်းသိရင်ရတာပေါ့နော်ထွန်းနီးတူရဲ့ကိုယ့်ရဲ့ကိုယ်ငါဒီပြောင်းလဲမှုကိုသိရင်ရတဲ့ပြီးနောက်ပါဆိုလို့ရှိတော့ကျမတို့ဒီသက်ရှင်မှုပိုင်းပေါ့နော်ကိုယ့်ရဲ့ကိုယ်ငါကိုဘလို့သက်ရှင်အောင်ထားမလဲအဲ့ဒါကျမတို့ဒီမျိုးဆက်ပွားကျမရေးမှာဆိုလို့ရှိရပေါ့နော်ဟိုကကောက်မှုမှုနဲ့ကြကြမမာနဲ့နေနိုင်တော့မှာပေါ့နော်အဲ့တော့ဒီမျိုးဆက်ပွားကျမရေးဆိုလို့ရှိတော့လူငယ်တွေနေနဲ့ဖြစ်မနေသိထားတဲ့နေလို့ကျမအနေနဲ့တော့ပါတင်ရင်းစားပါတယ်အဲ့ကြောင့်မလို့လူငယ်တွေစေကျော်တဲ့မျိုးဆက်ပွားကျမရေးကိုသင်ယူလလာထားသင့်ပါတယ်။ဟုတ်ကဲ့ကျမတို့တော့မိကိုတစ်ခုဆက်သွားမယ်နော်။သမေကိုတို့ခုမှဆိုလို့ရှိတော့မိထားတာကအမျိုးသမီးတရားတဲ့တာကျော်ဖြစ်ခြင်းကနောက်ဆက်တွဲအနေနဲ့ကြားရောက်နိုင်ပါတလားတဲ့။အမျိုးသမီးတရားတာကျော်ဖြစ်ခြင်းအားဆိုလို့ရှိပါနော်။နောက်ဆက်တွဲအနေနဲ့မရှိပါဘူးရှင်။ကျမတို့ဒီတာကျော်ဖြစ်ခြင်းအားဆိုလို့ရှိပါနော်။ဒီဆေးကိုပဲမိခိုးပြီးတော့တောက်တုံးနေရာထဲဆောင်လို့ရှိပို့တော့အမျိုးသမီးတွေအတွက်ကျမရေးကောင်းပါတယ်ရှင်။ဘာလို့ဆိုလို့ရှိရကျမတို့ကတော့အနာဂတ်မှာကလေးယူဖို့အစီအစဉ်မရှိတဲ့အတွက်ကြောင့်ပေါ့နော်ကျမတို့ဒီတာကျဖြစ်ချင်အားဆိုရှိတဲ့ဒီတားနိုင်ရပေါ့နော်အကယ်၍ကျမတို့ရှေ့လျှောက်ကလေးမယူဘူးတာကျလည်းမဖြတ်ဘူးဒီဆေးကိုပဲမိခိုးဝဲပြီးတော့တက်လို့တောက်နေမယ်ဆိုလို့ရှိတော့ကျမတို့အတွက်ဆေးမှဆိုလို့ရှိ side effect ရှိပေါ့နော်အဲ့တော့ကျမတို့အတွက် side effect တွေနဲ့ခံစားရနိုင်တယ်ပေါ့နော်အဲ့တော့ဒီဆေးတောက်မဲ့စားပေါ့နော်တာကျဖြစ်ချင်အားဆိုလို့ရှိတော့မျိုးသမီးအတွက်ပို့ပြီးတော့အဆင်ပြေပါတယ်ဟုတ်ကဲ့နော်မင်္ဂလာတခုပါဆိုလို့ရှိပါတော့ဒီမျိုးပွားရင်ကကျမဘယ်လိုပြုမှုနေထိုင်သင့်ပါတယ်တဲ့ဒီမျိုးပွားရင်ကလို့ပြောရချင်မှဆိုလို့ရှိတော့ကျမတို့ဒီအတွင်းပိုင်းနဲ့အပြင်ပိုင်းကိုပြင်ရအောင်ပေါ့နော်အဲ့တော့ဒီအတွင်းပိုင်းမျိုးပွားရင်ကကျမဆိုလို့ရှိပါတော့ကျမတို့လူငယ်တွေနေနေပေါ့နော်ကြကြမမနေမယ်လက်ချက်ခံလုံးမယ်ဘလို့ရှိကျမရဲ့စားတောက်လေးတွေစားအောင်ပေါ့နော်ထွန်းနီတူဆိုတော့ပဲမျိုး stress day ပေါ့နော်နည်းနည်းလေး short ချအောင်လုပ်မယ်ထွန်းနီတူဒီခနာကိုအတွဲပိုင်းပေါ့နော်ဒီမျိုးပွားခနာကိုအတွဲပိုင်းမှာကျမပြီဆိုလို့ရှိရဒီပြင်ပိုင်းမှာလည်းရင်းရင်းကြီးပေါ့နော်ပြင်ပိုင်းမှာဆိုဘလို့ကြည့်ရအောင်လဲဆိုလို့ရှိတော့အမေကလေးဆိုမေကလေးလေးရပေါ့နော်ရဲ့ကျန်တဲ့ဆိုရဲ့ကျန်လေးရမမေရဲ့ကိုင်ကတသက်ပြပြသက်သက်ရှင်းထားပါပေါ့နော်ဘလို့ရှိရင်ဒီပက်တီးရီးယားတို့ကို virus တို့မကူပါပေါ့နော်အသက်နိုင်ဆုံးအသက်ရှင်ဆုံးထားမယ်အဲ့လိုမျိုးကျမတို့အတွေ့ရောအပြင်ရောကျမထားတဲ့အတွက်ကြောင့်ပေါ့နော်ကျမတို့ဒီမျိုးပွားရင်ကကျမပါပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့နော်မင်ကူတစ်ခုပေါ့နော်နမင်ကူတစ်ခုဆိုလို့ရှိရင်အကာအကွယ်၃ပြည့်လေးဆက်ဆန်လေးတဲ့တရားရခိုင်တို့ပြည့်ကောက်ွက်နိုင်ပါသလားအဲ့တော့ရောပေါ့နော်ကျမတို့တန်ရာခိုင်တော့အပြစ်ကဝင်နေတယ်လို့မပြောချင်ပေါ့နော်ဘာလို့ဆိုတော့တချို့အချိန်မှာဆိုလို့ရှိရင် accident လေးတွေဖြစ်နိုင်တယ်ပေါ့နော်ဥပမာဆိုလို့ရှိရင်ကာကွယ်သုံးတောင်လဲပေါ့နော်ဒီဆက်ဆံတဲ့အချိန်မှာအကာကွယ်ပေါက်ပြဲသွားတာလို့အဲ့လိုမျိုးဖြစ်တဲ့အခါမှာဆိုလို့ရှိပေါ့နော် accident ဖြစ်နိုင်တယ်ကျွန်တော်ကျမအနေနဲ့တော့ 100% လို့တော့မပြောချင်ပေါ့နော်ဒါပေမဲ့ဒီအကာကွယ်သုံးပြီးဒီဆက်ဆံတယ်ဆိုလို့ရှိတော့ရခိုင်တော့90ကျော်ကျော်ရခိုင်တော့ထိရတော့ကာကွယ်နိုင်တယ်ပေါ့နော်ဒီနေမတစစ်ကုဆရယောဂါတွေရောဘာဘာကောက်ွယ်ပေးနိုင်ရပေါ့နော်အဲ့တော့ဒီအကောက်ွယ်သုံးပြီးနေဆက်ဆန္ဒဆိုလို့ရှိရအကောင်းဆုံးရွေးချယ်မှုလို့ကျွန်မနေနေမြင်ပါတယ်ရှင်ဟောနောက်မင်းကတို့ကတာမယ်နောက်နောက်မင်းကတို့ကဆိုလို့ရှိရ emergency bill တောက်များရေးဘယ်လို side effect များရှိပါသလဲ emergency bill ကိုတော့များများမတောက်သူဘို့ကျွန်မနေနေကြံပေးချင်ပေါ့နော်ဘာလို့ဆိုလို့ရှိရဒီ emergency bill ကအရေးပေါ် data ဆေးပေါ့နော်အရေးပေါ် data ဆေးရဆိုလို့ရှိအရေးပေါ်အတွက်အသုံးပြုတာပေါ့နော်အဲ့တော့ဒီရေးပေါ် data ဆေးကိုကျမတို့ကပုံမှန်ရိုးရိုး data ဆေးလိုမျိုးသွားပြီးတော့နေ့တိုင်းဖြည်းဖြည်းပေါ့နော်တပတ်တစ်ခါဖြည်းဖြည်းတောက်မှဆိုလို့ရှိတော့ကျမတို့အတွက်ကျမတို့အတွက်ထိခိုက်နိုင်တယ်ပေါ့နော်ဥမာဒီ side effect ပေါ့နော်မေးလာတာကဒီ side effect ကဘယ်လိုရှိတယ်လဲပေါ့နော် side effect မှာဆိုလို့ရှိတော့ကျမတို့ဒီ off and ချင်တာပေါ့နော် on ချေတယ်ခေါင်းနဲ့မူးဝေတာလို့အဲ့လိုမျိုးဖြစ်တယ်ပေါ့နော်ဘီရှိချူဆိုလို့ရှိစေးတောက်ပြီးသိမ့်မကြဘူးပြန်အန်ထုတ်ရလို့အဲ့လိုမျိုးလည်းဖြစ်တယ်ပေါ့နော်ပြီးတော့သူရဲ့နောက်ထပ်ဆိုကြတာဆိုလို့ရှိပေါ့နော် side effect ပေါ့နော်နောက်ထပ် side effect ဆိုလို့ရှိတော့ဒီရာသီပုံမှန်မလာဘူးပေါ့နော်တချို့ဆိုလို့ရှိရင်ပုံမှန်လာရာသီပုံမှန်လာတာပေါ့နော်ဒါမဲ့အဲ့စေးတောက်ပြီးနောက်ပိုင်းမှာဆိုရှိအောင်ရာသီပုံမှန်မလာတာဖြစ်တယ်ဘလူးရှိရာဒီနေငယ်လာတော့လည်းဖြစ်တယ်ပေါ့နော်ဘလူးရှိရာဒီလာတဲ့အချိန်မှာဆိုလို့ရှိရင်အရာထက်ပိုတော့ဘိုင်းအောက်တာတို့အဲ့လိုမျိုးတွေလည်းရှိရပေါ့နော်အဲ့တော့သူရဲ့ side effect သူရဲ့ဆိုးကျိုးတွေပေါ့အဲ့တော့ကျမတို့အနေနဲ့ဒီ emergency bill ကိုများများမတောက်သုံးဖို့အကြံပြုချင်ပါတယ်
နမဂရုဆက်သွားမယ်နော်နမဂရုကဆိုလို့ရှိရင်စေကျော်တဲ့လူငယ်အနေနဲ့အတူတူမနေခေပါတဲ့ဂျူတီပြစင်သိတဲ့လေတဲ့စေကျော်တဲ့လူငယ်တွေအတူတူမနေခေဘလို့ဟိုဂျူတီပြစင်သိတဲ့လဲဆိုလို့ရှိရောအဲ့ဒါတော့ကိုယ့်ကိုယ်ပြင်မရဘူးနော်အရင်ဆုံးကိုယ့်ကိုယ်ပြင်မရမယ်ကိုယ့်ရဲ့ချစ်သူရေးစားနေပေါ့နော်အတူတူဆွေးနွေးသိနေပေါ့နော်ကိုယ်တူတူနေဖို့အစနေဖြစ်ကြပြီလားပေါ့နော်အစနေဖြစ်ပြီလားအဲ့တော့အနည်းအောင်ဆိုလို့ကစိတ်ပိုင်းဆိုင်ရာရောခန္ဓာကိုယ်ပိုင်းဆိုင်ရာပေါ့နော်။နေရာဆိုလို့ကစင်စင်ဖြစ်ပြီးတူတူနေဖို့စင်သစ်ဖြစ်ပြီဆိုရင်တော့ကျမတို့နောက်ထပ်တစ်ခုပြင်ဆင်ရမယ့်အရာကတော့ဒီကောက်ွယ်နီးပေါ့နော်။ကောက်ွယ်ရမယ့်အရာပေါ့။ဥမာကောက်ွယ်ရမယ့်အရာမှာဆိုလို့ရှိတော့ဒီကိုယ်မရကောက်ွယ်ရမယ်။နောက်တစ်ခုကကျတော့ဒီလေမန်တဆင့်ကိုဆက်တဲ့ယောဂါမရကောက်ွယ်ရမှာပေါ့နော်။အဲ့ဒါအရေးကြီးဆုံးအရာတစ်ခုပေါ့နော်။အဲ့တော့အရေးကြီးဆုံးအရာတစ်ခုကောက်ွယ်မဲ့အချိန်မှာဆိုလို့ရှိကျမတို့ဘယ်ကောက်ွယ်နီးကိုသုံးမလဲပေါ့။အဲ့ဒါတော့လူငယ်တွေနဲ့ကျေပြီးတော့သုံးသက်ပေါ့နော်။ဒါမဲ့ကောက်ွယ်နီးအများကြီးရှိတဲ့ထဲမှာအသေးချောင်းဆုံးနဲ့အလိုချိုဆိုးကောက်ွယ်နီးရတော့ကုလို၃ချင်းပေါ့နော်ဒီကုလို၃ချင်းရဆိုလို့ရှိတော့ဒီနေမတဆင့်ကုဆက်ရောကောက်လည်းကောက်ွယ်နေတယ်လို့ကိုယ်မရအောင်လည်းကောက်ွယ်နေပါတယ်ရှင်ဟုတ်ကဲ့နေမတဆင့်ကုဆက်ရောကောက်ရောဆိုလို့ရှိပေါ့နော် HIV AIDS အပြင်တဲ့တခြားကုဆက်ခံရသောရောဂါတွေရှိပါသလားဆိုတော့HIV AIDS အပြင်ပေါ့နော်တခြားကုဆက်ခံရတဲ့ရောဂါတွေအများကြီးရှိရပေါ့နော်အဲ့ဒီယောဂါတွေကတော့ဗောနော်ဒီဆယ်မျိုးအထက်လောက်ရှိရပါဗောနော်အဲ့ဒီယောဂါတွေကဘယ်လိုဖြစ်ပေါ်လဲဆိုလို့ရှိတော့ဒီဘက်တီးရီးယားနေဗိုင်းရပ်စ်ကနေပြီးတော့ပါရာဆိုက်ကနေဗောနော်အဲ့ဒီ၃မျိုးကနေပြီးတော့ဒီလေမတဆင့်ကိုယူဆက်ရောဂါဖြစ်ပေါ်စီတယ်ဗောနော်ဥပမာပြောမယ်ဆိုလို့ရှိရင်ဒီလေမတဆင့်ကိုဆက်ရောဂါဆိုလို့ရှိဗောနော် yeast infection ဗောနော်ဘယ်လိုရှိစီဖလီတို့ဘယ်လိုရှိကျွန်းနိုးတို့ဒီလေအင်ကနေပြီးတော့ကျွန်းနိုးပေါက်တာဗောနော်ဘယ်လိုရှိရေယိုတို့ဗောနော်ရေယိုဆိုလို့ရှိဒီမိမိရဲ့လေအင်ကမှာရေယိုပေါက်တာတို့ဗောနော်ဘယ်လိုရှိပါဇက်ကနေတဆင့်ဗောနော်ဘီလူရှိဆိုဝါနေဆိုလဲဆိုဝါနေတဆင်းပေါ့နော်အဲ့လိုဒီ HIV AIDS မဟုတ်ပဲပေါ့နော်တခြားလေမတဆင်းကိုဆက်ရောဂါတွေအများကြီးရှိပါသေးတယ်ရှင်ဟုတ်ကဲ့နောက်မေကူလူကဆက်သွားမယ်နော်နောက်မေကူလူကဆိုလို့ရှိတယ်လက်မောက်က infected တာကတဲ့ကလေးတူမမွေးရသေးပဲနဲ့ထည့်လို့ရလားဒါမဟုတ်ကလေးတူမွေးပြီးမှထည့်လို့ရလားဒီ infected လို့ပြောရဲချင်မှာဆိုရင် infected ကဒီလက်မောက်နဲ့ပိုက်ထည့်တာပေါ့နော်ဒီလက်မောက်နဲ့ပတ်ထည့်ရဆိုလို့ရှိပေါ့နော်ကလေးတူကမမွေးရသေးလဲထည့်လို့ရပါတယ်ရှင်ဘာလို့ဆိုလို့ရှိရပါတော့ဥမာဒီမိဂလာဆောင်ဘူးကတော့မိဂလာဆောင်ပြီးငါနေနေကြတော့မှကလေးယူချင်တယ်ဆိုလို့ရှိပါတော့ကျမတို့ဒီစေးတောက်တော့ထဲဆိုင်လို့ရှိပါတော့ဒီလက်မောင်နဲ့ပိုက်ထဲတာကိုရွေးချက်နိုင်ရပါတော့အဲ့တော့ဒီကလေးရမှဒီလက်မောင်နဲ့ပတ်ထိုက်စာမလို့ပါတော့ကလေးမရခင်မှာလဲဒီလက်မောင်နဲ့ပိုက်ထဲနေပါလားရှင်ဟုတ်ကဲ့နောက်မင်းကတို့ကောနော်နောက်မင်းကတို့ကဆိုလို့ရှိရင်ကလေးတူကမမွေးရသေးပဲလက်မောင်ထဲမှာ infect ထားရေးတဲ့ဆိုချူရှိပါသလားကလေးတူကမမွေးရသေးပဲလက်မထက်မှာဘယ်နဲ့ပိုက်ထဲလို့ရှိရေပေါ့နော်ဆူချူရှိပါသလားတဲ့ဆိုတော့ဆောနာမေကိုဆိုလို့ရှိရင်ကလေးမရှိလို့ရှိရေပေါ့နော်ထဲလို့ရလားပေါ့နော်အဖေကတော့ထဲလို့ရတယ်ဒါပေမဲ့ဒီမေကကတော့ကလေးမရှိရင်ထဲလိုက်ရထားပါတော့အဲ့လိုမျိုးဆူချူရှိလားပေါ့နော်ပြောမယ်ဆိုလို့ရှိရင်ကလေးရှိမှကလေးမရှိရမဟုတ်ပေါ့နော်ဒီ infect ထဲတဲ့ချိန်မှာဆိုလို့ရှိရင်ပြောမယ်ဆိုတာကတော့အဖေအပြစ်စီတစ်ခုခုပေါ့နော်အပြစ်ပြစ်စီတစ်ခုခုကိုကိုယ့်ရဲ့ခန္ဓာကိုယ်မှာထားရချင်မှဆိုရှိဒီမိကလေးတွေပေါ့နော်တယောက်တယောက်ခန္ဓာကိုယ်ဖွဲ့စည်းမှုတွေကြောင့်မောင်းတချို့ခန္ဓာကိုယ်မှာဆိုရှိအပြင်းရလာတဲ့ပြစ်စီပေါ့နော်အပြင်းရလာတဲ့ရာဝတ္ထုကိုကိုယ့်ရဲ့ခန္ဓာကိုယ်ကလက်မခံနိုင်ချင်မှဆိုရှိတချို့လူတွေ side effect တွေအများကြီးဖြစ်နေတယ်ပေါ့နော်ဥပမာဒီလက်မောင်းရောင်းတာတို့အန်တာတို့ဟိုနေထိုင်လို့မကောင်းတာတို့ပေါ့နော်အဲ့လိုမျိုးတွေစသဖြင့်ပေါ့နော်ဒီခန္ဓာကိုယ်လက်မခံတဲ့အတွက်ဒီပိုက်ထဲချင်မှဆိုရှိကိုယ့်ရဲ့နေရင်ဖြစ်စီတယ်ပေါ့နော်အဲ့တော့ဒီလက်မောင်းတဲ့ပိုက်ထဲတယ်ဆိုတာတော့ကိုယ်နဲ့စိတ်မပြေဘူးရှိတော့မထက်ရပါဘူးเนาะဒါပေမဲ့တချို့မိန်းကလေးကြပါတော့လည်းဒီလက်မောင်းနဲ့ပိုက်ထဲတယ်ဆိုရှိသူတို့ခဏကွာလက်ခံတယ်ပေါ့เนาะစင်ပြေလက်ခံတယ်ဒါပေမဲ့သူရဲ့ဆိုဂျူသူရဲ့ side effect ပေါ့เนาะဆိုဂျူဆိုတာတဲ့သူရဲ့ side effect ပေါ့เนาะသူရဲ့ side effect မှာဆိုလို့ရှိရင်အမျိုးရာသီပုံမှန်မလာဘူးလို့ပြောလို့ရပါဘူးเนาะတချို့ဆိုလို့ရှိရင်ပေါ့เนาะအရာဆိုရာသီပုံမှန်လာတယ်ဒါပေမဲ့ဒီလက်မောင်းနဲ့ပိုက်ထဲတဲ့နောက်ပိုင်းမှာဆိုလို့ရှိရင်တချို့ကရာသီလာနေပါတယ်ပေါ့เนาะအဲ့ဒီလာနေရတယ်ချွတ်ချက်ရတော့လည်းရသည်လာတာပူတော့များရတယ်ဗောနော်ပြီးတော့ twin twin ဆိုတော့ချွတ်ချက်ကလည်းမျိုးကောင်းမှုတလူဖြစ်တာအင်ချင်းတလူဖြစ်တာစသည်ဖြစ်ပေါ့နော်ပြောမယ်ဆိုလို့ရှိရင်မိမိရဲ့ခန္ဓာကိုယ်မိန်းကလေးတယောက်ခန္ဓာကိုယ်ဖက်စီးတဲ့ပုံစံမတွေ့တဲ့ကြောင့်ပေါ့နော်သူရဲ့ side effect သူရဲ့ဆိုဂျူကတော့တယောက်တော့မတူဗောနော်အဲ့တော့မိမိအနေနဲ့ပြင်ပြီးတော့ဆရာဝန်နဲ့တိုင်ပြီးဆွေးနွေးပြီးတော့ဘယ်တတိယနေ့ရဗောနော်ကိုယ့်အတွက်အသင့်တော်ဆုံးလဲဆိုတာကိုဆရာဝန်နဲ့ဆွေးနွေးသိပါလိမ့်ရှင်ဟုတ်ကဲ့နောက်မင်းကိုတခုကောနောက်မင်းကိုတခုက implant ထက်တာတဲ့တက်တန်ပြပြီးထောက်ရမယ်ရဲ့ကြုံလူရင်ဆိုကျူးတွေရှိပါသလားတဲ့ implant ပေါ့နော်ဒီလက်မောင်းနဲ့ပိုက်ထဲတာပေါ့နော်လက်မောင်းနဲ့ပိုက်ထဲတာတက်တန်ထက်ကြုံလူဆိုကျူးရှိပါသလားပြောမယ်ဆိုလို့ရှိပေါ့နော်ဒီခနာကိုတက်မှာဒီ
ဒီဒါထည့်ချင်ရဆိုရှိကိုယ့်ရဲ့ဟော်မိုးတွေပေါ့နော်ဒီဟော်မိုးလောက်ဆောင်မှုကြောင့်ကနေမရကာကွယ်ပေးရပါနော်အဲ့တော့ဒီဟော်မိုးလောက်ဆောင်မှုကမရှိတော့ဘူးဗာမရှိဘူးဆိုလို့ရှိဒီခါတော့ကိုယ်တော့အမဲထည့်နေမယ်ဆိုလို့ရှိပါနော်ကိုယ့်အတွက်ဘလို့နေမလဲဆိုတာထည့်ပါနော်chain ငါးနေ chain ပြည့်ပြီဆိုလို့ရှိတော့ထုတ်ရမယ့် chain ရောက်လို့ရှိတော့ထုံသိတယ်ပေါ့နော်ဒါမဲ့မျိုးတပတ်လို့မေ့ွားတာလို့တလားလို့မေ့ွားလို့ဆိုရင်ကိစ္စမရှိပါနော်အဲ့ဒါကိုသူတည့်ရတဲ့ချိန်မှာသွားရောက်တော့ထုတ်နေနိုင်ရပါနော်ဒါမဲ့ကိုယ့်အတွက်အနေရဆိုယူကြီးပေါ့နော်ဟိုအသက်သေစင်နိုင်တဲ့နေရတို့အရင်တိတိကျကျခိုက်ဖြစ်စေတဲ့နေရတော့မဖြစ်ပေါ်ပေါ့နော်ဒါမဲ့သူတက်တန်ကုန်ပြီဆိုလို့ရှိရင်ထုတ်သိတဲ့ချိန်ရောက်ပြီဆိုလို့ရှိရင်ကိုယ်တည့်ရတဲ့ချိန်မှာသွားရောက်တော့ထုတ်နိုင်ရပါနော်ဟုတ်ကဲ့နောက်မင်းကိုတစ်ခုပေါ့နော်နောက်မင်းကိုတစ်ခုဆိုလို့ရှိရင်တဲ့လောချောင်းတော့လေဆက်ဆံရင်တော့မဟုတ်ထီရတော့တရီတန်းနီးရပါလေတဲ့အဲ့တော့ဒီလူငယ်တွေပေါ့နော်တချို့ဆိုလို့ရှိပေါ့နော်ဒီတရီတန်းနီးရပတ်သက်ပြီးတော့တော်တော်များများသိထားတာပေါ့နော်ချို့ကြလည်းတရီတန်းနီးပတ်သက်ပြီးတော့ပုတ္တတနိုင်ငံတာရှိသေးတယ်ပေါ့နော်ပြောမယ်ဆိုလို့ရှိရင်တော့ဒီလိုချိုရဲလေဆက်ဆံရင်ဖြစ်ဖို့ဘလူးရှိရင်ထီရတဲ့တရီတန်းနီးဖြစ်ဖို့ဆိုလို့ရှိရင်ကျွန်မအနေနဲ့ကတော့ဒီကိုလိုတော်ပြုတ်ချီကိုချန်ပီးချင်ပါတယ်ဘာဖြစ်လို့ဆိုလို့ရှိရင်ပေါ့နော်ဒီကိုတော့ဆိုလို့ရှိရင်ပေါ့နော်ဒီလီမတ်တဆင့်ကုဆတ်ယောဂါကာကွယ်နေပါတယ်ဒီလီမတ်တဆင့်ကုဆတ်ယောဂါဆိုလို့ရှိရင် HIV AIDS ဘလူးရှိတခြားဆီဖီလီဂျန်နုဆက်သဖြင့်ပေါ့နော်ဒီလီမတ်တဆင့်ကုဆတ်ယောဂါကာကွယ်နိုင်တယ်လူရှိဒီကိုယ်ကာကွယ်နိုင်တယ်ပေါ့နော်ကလေးများကာကွယ်နိုင်တယ်ကြောင့်မို့ဒီအော်လိုခြုံဆုံးတဲ့အစိတ်ချအောင်ဆုံးကာကွယ်နေလို့ပြောမှဆိုလို့ရှိတော့ကိုနုံမဖြစ်ပါတယ်ရှင်ဟုတ်ကဲ့နောက်မေကူကုဆတ်သွားမယ်နော်အဲ့နမေကူတို့ကဆိုလို့ရှိရင်မက်တော်စီယန်တွေတဲ့မြို့ဆက်ပွားကျမိုင်းနဲ့ပတ်သက်ပြီးတော့ဘလို့ဝန်ဆောင်မှုရယူမလဲပေါ့နော်အဲ့တော့ဒီဆရာမတွေကိုနိုင်ပါနော်ဒီမက်တော်စီယန်ဆရာမတွေကိုနိုင်လာရောက်ပြီးတော့ပြောမယ်ဆိုလို့ရှိတော့အရင်ကောင်းအောင်ပေါ့နော်ဒါပေမဲ့ကျမတို့ခုဒီ general ရပါနော်ရေပူရဖြစ်ဘလို့ဝန်ဆောင်မှုရယူမလဲဒီကလေးကိုပြောပြမယ်နော်အဲ့တော့ဘလို့ဝန်ဆောင်မှုရယူမလဲဆိုလို့ရှိတော့ကျမတို့ရင်ဆိုဒီ registration ပေါ့နော်နာမည်စာရင်းသွားသွင်းမယ် registration ပိုင်းမှာရင်သွားမယ်သွားပြီးတော့အမှသူတို့မေးပါနော်ဘလို့အဖြစ်ရလဲဘလို့နေမကောင်းလားစသဖြင့်ပေါ့နော်အမှ registration သွားမယ်သွားပြီးတော့အယူဆုဆက်သွားမှာ OPD ပေါ့နော် OPD မှာဆိုလို့ရှိရင်ဝေးရင်ချိန်မယ်အရေးတိုင်းမယ်ကိုယ့်အချိန်နေပေါ့နော်ဘာတွေဖြစ်လဲဘာတွေ service လုပ်ချင်လဲပေါ့နော်အဲ့ဒီ OPD မှာသွားမှာပေါ့နော်သွားလို့ရှိတော့အဲ့ဒီ OPD မှာနေပြီးတော့ကိုကအဲ့မှာဆရာဝန်ပြောပြလို့ရပါနော်ဆရာဝန်ဆရာမပြောပြလို့ရတယ်ကျမဒီမင်းစပွားကျမရနေပတ်သက်ပြီးတော့သွားရပြီးတော့service လိုချင်တယ်မနော်ဆိုတော့သွားရပြီးတော့ဝန်ဆောင်မှုလိုချင်တယ်အဲ့ဒါဆိုသူတို့ပြောကျွန်တော်ဆေးရှိတော့ဆရာတွေဆရာမတွေကတော့သူတို့ပြင်လဲပေါ့နော်ကိုယ်ကိုဆိုင်ရပြီးတော့ကိုယ့်အဲ့ဒီမင်းစပွားကျမရနေရာမှာသွားရပြီးတော့ဝန်ဆောင်မှုရယူနိုင်ပါတယ်ဒါကတော့လူငယ်တွေပေါ့နော်အစ်စ်လူငယ်လေးတွေပေါ့အကယ်၍ဆရာကိုဆရာမနေပြီးတော့ချိန်ထားတဲ့ရဲ့ချိန်ပိုင်းရှိတော့ဒီ OPD ကိုသွားစားမှုလိုပါတယ်ပေါ့နော် registration ပြရတဲ့အခါတန်းပြီးတော့ဒီမြစ်ဆက်ပွားကျမိုက်ဌာနကိုသွားရပြီးတော့ဝန်ဆောင်မှုရယူနိုင်ပါတယ်ရှင်။ဟုတ်ကဲ့ဒီဗီဒီယိုလေးရဆိုရှိပေါ့နော်လူငယ်တွေမိသားစုမင်းကိုပြန်လည်ဖြေချသွားတာပဲဖြစ်ပါတယ်ရှင်။လူငယ်တွေအနေနဲ့ကုမ္ပဏီရဲ့မင်းကိုရဲ့ဖြေကိုနားလည်သွားပြီးလို့မျှော်လင့်ပါတယ်ရှင်။ဒီဗီဒီယိုကိုကြည့်ရှုနေတဲ့အခြားသောလူငယ်တွေလည်းဘူးတတရရှိမယ်လို့မျှော်လင့်ပါတယ်။အကယ်၍မြစ်ဆက်ပွဲကျမရဲ့နဲ့ပတ်သက်ပြီးတော့မမီတက်လို့တဲ့မင်းကိုရှိရှိတော့ဒီဗီဒီယိုရဲ့ comment အောက်မှာမင်းမြန်နေပါတယ်ထွနေတူပေါ့နော်ဒီကျမတို့ youth and health page မှာပေါ့နော်ဒီ chat box ထဲမှာလည်းတွားရောက်ပြီးတော့မင်းမြန်နိုင်ပါတယ်ရှင်ဒီဗီဒီယိုလေးကလူငယ်တွေအတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်ကျေးဇူးများတင်ပါတယ်ရှင်